စ်ကောင်စီကျင်းပဖို့ပြင်ဆင်နေတဲ့ထွေထွေရွေးကောက်ပွဲနဲ့ပတ်သက်ပြီးပူးပေါင်းဆောင်ရွက်မဲ့လူပုဂ္ဂိုလ်အဖွဲ့အစည်းတွေကိုနိုင်ငံတော်ပုံကံမှုကျူးလွန်ရာမှာအားပေးကူညီသူဖြစ်သတ်မှတ်မယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကဇန်နဝါရီ29ရက်နေ့မှာထုတ်ပြန်ပါတယ်။အဲ့ဒီထုတ်ပြန်ချက်အရတီစဲဥတွေကိုချိုးပေါက်ပြီးနိုင်ငံတော်ပုံကံမှုကျူးလွန်ထားတဲ့စစ်ကောင်စီရဲ့ဆောင်ရွက်မှုတွေဟာတရားဝင်မှုမရှိတဲ့အတွက်သူတို့ကျင်းပမဲ့အတူရောင်ရွေးကောက်ပွဲပေါ် NLD ပါတီနေနဲ့ဆန့်ကျင်ကန့်ကွက်နေမယ်လို့ဆိုပါတယ်။ဒါအပြင်အာဆီယံပါဝင်နိုင်ငံတကာအတိုင်းအဝန်းတွေနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်နိုင်ရေးနဲ့စစ်ကောင်စီကျွလွန်တဲ့ရာဇဝတ်မှုတွေကိုနိုင်ငံတကာဥပဒေနဲ့ညီဖော်ထုတ်ရေးယူနိုင်ရေးခုထက်ပိုထိရောက်အောင်ကူညီပေးကြဖို့ NLD ကမြင့်တက်ရက်ခံတိုက်တွန်းထားတာပါ။ NLD ပါတီရဲ့လူခွင့်ရေးချိုးဖောက်မှုမှတ်တမ်းများကောက်ယူရေးအဖွဲ့ NLD HRTT ကစုစည်းထားတဲ့ဇန်နဝါရီ5ရက်နေ့အချက်လက်တွေအရအာဏာသိမ်းကာလတွင်လွှတ်တော်ကိုယ်စားလှယ်80ဦးပါဝင် NLD ပါတီဝင်1232ဦးဖမ်းဆီးခံထားရဆဲဖြစ်ပါတယ်။အကြောင်းမဲ့တပ်ပြတ်ခံရမှုမှာလည်းလွှတ်တော်ကိုယ်စားလှယ်2ဦးနဲ့NLD ပါတီဝင်84ဦးရှိခဲ့ပြီးနေအိမ်ပါဝင်ပိုင်ဆိုင်မှုတွေချိတ်ပိတ်သိမ်းဆဲခံရမှုမှာလည်းလွှတ်တော်ကိုယ်စားလှယ်206ဦးနဲ့ NLD ပါတီဝင်382ဦးတို့ရဲ့ပိုင်ဆိုင်မှုတွေပါဝင်ခဲ့တယ်လို့ NLD HRTT ကဖော်ပြပါတယ်။ဒါအပြင်ပါတီရုံးချုပ်ပါဝင်အဆင့်ဆင့်သောရုံးတွေကိုလည်းကျူးကျော်ဝင်ရောက်ဖျက်ဆီးတာပါတီပိုင်ပစ္စည်းတွေကိုဓမ္မယူဆောင်မှု120ကျင်းရှိခဲ့ပြီးပြည်သူတွေရဲ့နေအိမ်တွေအကျဉ်းပတ်လူရက်မိရှုဖျက်ဆီးခံရမှုဖြစ်စဉ်ပေါင်း913ကြိမ်မှာအိုးအိမ်ဆောက်ဦးပေါင်း35,000ကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။2020ပြည့်နှစ်ထွေထွေရွေးကောက်ပွဲမှာမဲဆင်းမာရွေးမှုအကြောင်းပြချက်နဲ့စစ်တပ်ကနိုင်ငံကောင်းဆောင်တွေကိုဖမ်းဆီးကာတိုင်းပြည်အာဏာရရက်ကိုသိမ်းယူပြီးရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ကြောင်းကြေညာထားတာပါ။လက်ရှိမှာတော့အာဏာသိမ်းကာလနှစ်နှစ်ပြည့်ခန့်ပြီးမှစစ်ကောင်စီထုတ်ပြန်ထားတဲ့နိုင်ငံရေးပါတီများမှပုံတင်ခြင်းဥပဒေကြောင့်မျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဟာလိုလိုပြည့်ပြည့်သွားမဲ့အခြေအနေရှိနေပါတယ်။